မဆူကတော့လိုအပ်မှပဲရေးပြီးတော့မယ်ဒီထဲတိုင်းပဲအချိန်များရောက်အောင်တော့သုံးပုတ်တွေကိုပြဿနာတက်နေတာတစ်ပုတ်ဆိုရင်ကိတ်ပုတ်ပါနှစ်ပုတ်ဆိုရင်သမတ်ပါတစ်ပုတ်ထဲမှာအခရာအပူပါလာရင်ပစ္စည်းအပူပါလာရင်တရိပ်ပါဆိုတာလေဒီဟာလေးကမြန်လိုက်ရင်မမြင်ဘူးဖြစ်နေတာပဲရှိတာလည်းသုံးပုတ်ပဲရှိကတိကသက်ကိုပြောပြတာဦးဇင်းတို့မှာဒီနေ့ကတပုတ်ညက်ကောက်ထားတွေပြောလိုက်ပြီဗျတပုတ်ညက်ကောက်ထားတွေပြီးတော့ဆုံးအောင်ဆိုမယ်အဲ့ဒါဦးဇင်းတို့သုံးချက်ကောက်ထားရေဝင်ရနော်ဒီနေ့ကတပုတ်ကောက်ထားတင်ပြတာသုံးချက်တော့မကောက်နဲ့အောင်ပြဿနာတက်ကုန်စာမျက်နှာ80ခုကြည့်ဘောဓာရဏပြီးတော့နောက်တစ်ခုကြံပြီးတော့စာမျက်နှာ80ခုစာမျက်နှာ80ခုအလဲတက်မှာတဘဝဝုဒ္ဓိကမ္မဓာရီတဲ့တွေ့လားဗျာအဲ့ဒါဒုဘသိသိမှလည်းမပါဘူးကိစ္စမှလည်းမပါဘူးဒါကြောင့်မလို့ဒါစာရန်သားတွေကအသစ်အဆန်းလာဖြစ်တယ်အသစ်အဆန်းမဖြစ်နဲ့အ내မရှိလို့ရှင်တဘဝတဆိုတာထိုဘာဝဆိုတာအ내တောထိုဘာဝအ내နဲ့တူတူပဲဟိုကောင်ကတနဲ့သုံးတာဒါတနဲ့သုံးတာတွေ့လားဗျာအဲ့တော့တဘဝဆိုတမျိုးထင်နေပြန်ရောအဲ့လိုမျိုးမထင်နဲ့လို့ခဏခဏပြောတော့တရားလုံးကမလိုက်အတိုင်းပဲဦးဇင်းတို့အမျိုးထင်တဲ့ပုဂ္ဂိုလ်ကဘလောက်ဦးဇင်းပတိစိတ်တိပိဋကဖြစ်ဖြစ်ငရဲကြတာဗျအမျိုးထင်တာအောင်အမျိုးထင်တာဆိုဦးဇင်းကတာမန်ထင်စိတ်ပြန့်လွင့်နေတာလို့ပြောတာကားတော်မှာဒါကားလေးဟိုကကားကြီးငါကသူ့ကားဟောတောက်ချောက်စိတ်တွေအများကြီးလွင့်နေတာအဲ့တော့ဦးဇင်းတော့မသိဘူးပတိကံ6ပတ်သွားတော့တမာတိစီရတဲ့စိတ်လွင့်နေတာနားရလားဗျာဦးကောက်တွေခုတန်းငရဲကြတာဗျာဒီကျုံပြန်လာခြင်းလို့မရဘူးဟာသမာငရဲမီးရေကျုံမှာနောက်ပိုင်းရဗျာဟိုမှာကျုပ်အထုပ်တန်းနဲ့မလို့ပြန်အောင်မရဘူးအဲ့အချိန်မဲ့ပြန်လေဒီမှာတော့အချိန်မဲ့အသိရှင်အနန္ဒကြားလိုက်ဦးတွေ့လားဗျာတန်းပြန်လို့မရဘူးဦးဇင်းတို့အဲ့ဒါကြီးပြောတာဒီစာမလည်းအဲ့တိုင်းပဲတခုတော့အမျိုး6ထင်နေအဲ့ဒါသင်လို့မပြီးတော့ဦးဇင်းတို့မှဒီမှာသင်ပြသေးတော့ဒီလိုမကိုယ့်ကိုလောက်ထားတာတွေကိုယ်ဆောင်းမသင်လို့လည်းမအောင်မင်းနဲ့မကြောက်တတ်တာတွေဆရာသမားတွေညာတော့မကြိုက်ဘူးဘာလို့လဲဆိုတော့ဒီအမြင်ကြည့်လို့ရင်ဒီဆရာသမားဆိုဘွဲ့အများကြီးကိုတအားတတ်တာတွေတကယ်လဲကျမ်းပြပုဂ္ဂိုလ်တွေရိုးတော်မကိုင်ပွားရဲရကိုပါဠိပါဠိကိုကိုင်ပွားရဲရကိုပထမကျော်တွေအကုန်ရတာလို့အဲ့ကမှကျော်တော့မှရမို့အဲ့ဒါဒုတိယဖြစ်သွားလို့အဲ့ဒါဘာဖြစ်လို့ဆိုလားမသိဘူးတို့မှကိုင်မို့လို့ဘာဖြစ်တာညာဖြစ်တာဆိုတာမသိဘူးအဲ့ဒါတွေပဲဆက်ရတော့မလို့ကိုင်ပွားတဲ့တော့အကုန်ပြီးတာပဲတော့လို့တအားတော်တာပေါ့ဒီမျက်စိနဲ့မရဘူးမဟုတ်သူများရေးတဲ့6ချက်တာကိုယ်ပညာမရှိဘူးလို့ဒီလိုအဲ့တိုင်းဗျာဒီရေးတော်ရောက်ချက်မဲ့စားဘာလို့ရေးတာတော့မရင်းရောဘာဖြစ်တော့ဒီကရေးတော်မှောင်းမှန်လို့လားအဲ့လိုသုံးသပ်ဆင်ခြင်မှုတွေကဘယ်အကြောင်းမှမရှိဘူးရေးတာတွေပဲအကုန်လျှောက်လက်ချက်တယ်အခုလူအကြောင်းမှအဲ့လိုပဲ6ချက်ပြီးပြန်ခိုင်းဩလို့သူများနှကောင်အငါတောင်အကြောင်းမဟုတ်ရှင်လို့အဲ့ဦးတို့အဲ့ဒီဘေးဝန်သားတွေတိတိကျကျစာချတယ်လို့ဘယ်ကြောက်လိမ့်မလို့ဗျာအဲ့လိုနည်းနဲ့လောက်တာမဟုတ်ဘူးဒီလိုကဒီမှာတပ်ပါဝဆိုတပ်ပါဝဆိုဘာလဲတန်းလာတာတွေ့လားဗျာစကားတစ်လုံးအထိပ္ပယ်မသိဘဲမသုံးဘူးလို့ပါတပ်ပါဝဒီအနှစ်ပဲဘာဝဖြစ်တယ်နော်ဥမာအပြင်တုတ်တန်ဆိုတာတုတ်တန်ဆိုတာဘာတော့တုတ်တန်နောက်တုတ်တန်တရတယ်နောက်အန္တပါလာဘူးလားပါလာပါတယ်တုတ်တန်ပဲတွေ့လားဗျာနောက်တော့တုတ်တန်ကြီးအဆုံးအလုံးမဟုတ်တွေ့လားဗျာတော့တုတ်တမီကအဲ့တုတ်တန်ကိုပဲတဲ့တုတ်တန်တန်လို့အန္တပုတ်တွေထပ်ထည့်ပြောတာပါတဲ့အန္တပစ္စည်းမလုံးနဲ့ဘာလို့အန္တပစ္စည်းမလုံးထားတော့ဆိုတော့ရှေ့မှာတုတ်တမှာအမှတပစ္စည်းပါပြီးသားကြီးတွေ့လားဗျာတပစ္စည်းပါပြီးသားကြီးဆိုတော့နောက်ကအန္တပစ္စည်းမဖြစ်နိုင်တော့ဘူးနော်အန္တပစ္စည်းမဖြစ်နိုင်တော့ဘူးဒါဆိုရင်ဓာတ်နောင်ပစ္စည်းမှကိတ်မလားဗျာဒီမှာဓာတ်နောင်ပစ္စည်းဖြစ်နေမှာပေါ့ဗျာနားလည်လားဒါဆိုအဲ့ကောင်ကဟိုမဟုတ်တော့ဒီကိတ်ဖို့မဟုတ်နိုင်တော့ဒါဆိုအန္တပထဘဘိုးနေပြီပေါ့ဒါအန္တအနဲ့ကိုပြောသားမှာဆိုအေဝဆိုတော့ဒီအနဲ့ပဲတဲ့ဟလားဗျာဒီဝတာလိုပဲလေဦးစင်းတို့ဒီဝါတော့ကလည်းနတ်ဒီဝါကြတော့လေတာသာထက်တာပို့လားအဲ့တိုင်းပဲအဲ့ဒါကပစ္စည်းမှာအနဲ့မပို့လို့တွတ်ထတထိတ်တွေ့လားဗျာဘောပေါက်လားအဲ့ဘာဝတာရဏမှာကြတော့ဓာတ်ကတတကောက်ရတယ်ပစ္စည်းရတတဟိုတခြားကိတ်ပုတ်တွေမှာပေါ့ပုရိသောဆိုလို့ချင်းပူရတ္တတားကလေးမွေးပြီးဟေးဆိုအတူပြေသွားတာမိနဲ့ဗတွေ့လားဗျာနောက်ကဣဒပစ္စည်းထက်လိုက်တော့ပုရိသယောက်ျားဟောမတူးတော့တွေ့လားဗျာဘာဝတာရဏအဲ့လိုမဟုတ်ဘူးချက်ထားလဲပါကပဲအဲ့နာကြီးပစ္စည်းတက်လဲချက်ချင်းဆိုတာလဲပါကပဲတွေ့လားဗျာနောက်ဘယ်သူလဲလို့ကောက်เสียမရှိဘူးသူကအဲ့ကြောင့်မို့သူလည်းအရာတူတယ်
တမတ်မှာကြတော့ဘဒူလာလူတုံးဆိုတော့တပ်ဘာဝဝုဒ္ဓီကာမဓာရီတပ်ဘာဝဒီအနက်မှာပဲဖြစ်တဲ့ကာမဓာရီသမကိုဝုဒ္ဓီဆိုပြမယ်တဲ့တွေ့လားဗျဝုဒ္ဓီဆိုတော့မျက်စိမလဲနဲ့ဟုတ်တောင်ပြောတာဗျမျက်စိမလဲနဲ့လျှောက်လို့တာဟိုလူပေါ့ဗျဝိသမဝုဒ္ဓီနေဒေသဆိုတော့ဘာကြီးလို့ညာကြီးလို့ဘုန်းကြီးကလည်းမရှင်းပြဘူးဟာဝုဒ္ဓီတယ်ကွာမှားပြန်ပြီတခါဟုတ်တာပါပဲနားလည်လားဗျဒီနေ့လည်းပြောပြလေဦးဇင်းတို့ဂိုင်းပြောင်းတာလို့ခန္ဓာဂရုဆိုလို့ချင်းအဲ့ဒါဓာတ္တတိဂိုင်းတွေ့လားပုရိသတိဂိုင်းလို့ချင်းလောလေကာကြီးထက်လိုက်ခန္ဓာဂရုကဒိဗ္ဗရှင်တူတူပဲနော်ကပြစ်တလိုက်တာအဲ့ဒါဂိုင်းပြောင်းတာခေါ်တယ်ဗျကအနှက်မရှိဘူးဒီမလဲအဲ့တိုင်းပေါ့ဗျသုတ်တမီဝသုတ်တန်ကိုပဲတဲ့သုတ်တန်တန်တို့အန္တပုတ်တစ်ခုထည့်ပြောတာသူ့အတွက်အနှက်မရှိပါဘူးတဲ့အဲ့ဒါဦးဇင်းတို့၃ချက်ကောက်နေရောက်တစ်ချက်တည်းကောက်တာကိုလိုက်ပြနာနော်အဲ့၃ခုရှိတယ်ဆိုမယ်ဗျသုတ်တမီဝသုတ်တန်တန်သုတ်တမီဝသုတ်တန်တန်အနှက်ချင်းတူနေလို့ရှေးဘုံနောက်ဘုတ်တွေတာမန်ဆက်တာတွေမလုပ်တော့နဲ့နော်ဒါကြောင့်ညက်တစ်ချက်သာကောက်ရသည်တဲ့သုတ်တပုတ်ဤအရာလဲဖြစ်သောသုတ်တပုတ်အရာလဲဖြစ်သောသုတ်တကရှေးဘုတ်တစ်ပုတ်နော်သုတ်တန်တဟူသောသမတ်ပုံလုံးဤအရာကသုတ်တန်တဟူသောသမတ်ပုံလုံးအရာကပေါင်းကောက်တာမလို့နော်ဟိုရင်တော့သုတ်တဟူသောဝိသန္တပုတ်အရာကားတွေသုတ်တန်တဟူသောသမတ်ပုံလုံးအရာကနေတီးကြနေလာတာဒီမှာကျတော့တူနေလို့ပေါင်းကတ်လိုက်မှာနော်သုတ်တပုတ်ဤအရာလဲဖြစ်သောသုတ်တန်တဟူသောသမတ်ပုံလုံးဤအရာကသုတ်တံပိတကဒရယဤတစ်ချက်တည်းတွေ့လာဗျဝိခလမ်းညွန်မှာကြတော့ဦးဇင်းတို့ဖတ်ဖို့တဲ့ဝိခလမ်းညွန်ဒီလိုစာအုပ်တွေပြောတာတူပါလေနဲ့ညနှစ်ချက်ကောက်ထားသည်တဲ့အဲ့တူလွဲနေတာအဲ့ဒါသူ့အတိုင်းဖြေခြင်းလို့ရှိရင်ဒါတတ်ရေးပေးတာဘာကြောင့်လဲဆိုတော့သူတို့ကိုအတက်ဆုံးအကျော်ဆုံးတွေတို့နာမည်ကြီးတွေလည်းဖြစ်ပြီးတော့သူတို့စကားတွေသုံးတဲ့အကြောင်းကများလို့ဟုတ်လားဗျဒါသူတို့တိုင်းဖြေပေးတာတူရင်တစ်ချက်တည်းကောက်အောင်ပါဝိခလမ်းညွန်မှာနှစ်ချက်ကောက်ထားရတယ်တွေ့လားနော်သူနီးပါကောက်ပြမှာဘာလို့လဲဆိုတော့သူတို့အဖွဲ့တွေကဒိုင်းနဲ့ကောက်မှာလားဗျအဲ့လိုမတူဘူးဆရာဆွဲတွေလိုင်းဆွဲတွေရှိတယ်ဗျမှားမှန်ကိုဆရာမှားတယ်လိုက်ဆွဲတာအတိုင်းတွေပေါ့ဒါဥစ္စာတို့ delay တွေပေါ့တူပါဆိုမှတော့ပေါင်းပေါင်းပေါ့ဗျအဲ့မှာသူကနှစ်ချက်ကောက်ထားတာဗျဒီစာအုပ်တွေနဲ့ကြည့်ပြီးမေးတဲ့ပုဂ္ဂိုလ်သူနာမစိုးလို့ဖြေပြတာနော်သုတ်တအယာသုတ်တံပိတကဒရယဤအန္တဟူသောနောက်ဘုတ်ဤအနက်မရှိခြင်းကြောင့်သုတ်တန်တာဟူသောသမတ်ပုံလုံးဤအရာလဲသူကသုတ်တန်တော့တတ်ကောက်တယ်တွေ့လားဗျတတ်ကောက်တာဒါကြီးပဲတွေ့လားဗျသုတ်တံပိတကဒရပင်ယဤသုတ်တံပိတကပင်လုံးဖြစ်နေတယ်ဒရလေးထည့်ပါအမြဲတမ်းကောက်တဲ့ကောက်တော့ဒရထည့်ဗျဒီကိုကြံသွားတာပြန်ဖတ်ချင်လည်းမရဘူးပြင်ဖို့ပါဘူးပြီးတာနဲ့တန်းပြီးရတာဗျတုံးကုန်လို့3-4ရက်တခါရေးတခါလုံးအဲ့လိုတွေဖြစ်နေတော့ပြန်စစ်ချင်ကိုမရဘူးစောက်တယ်ရေးမှာအများကြီးဖြစ်နေတာအဲ့လိုတွေဟိုတင်ခိုင်းနေတော့တနာနဲ့လုံးပေးတာဗျကဲစဉ်းစားကြည့်ပါဦးသုဒ္ဓအရာလဲသုဒ္ဓံပိတကဒရယာဤတဲ့သုဒ္ဓနာအရာလဲသုဒ္ဓံပိတကဒရပင်ယာဤဆိုတူရင်ပေါင်းကောက်ပေါ်ဗျာနားလားဗျာခွဲကောက်နေတာနှစ်ချက်ဖြစ်သွားတော့သူကြတော့ဝိကလမ်းညွန်မှာကြားလို့ရှိရင်ဘယ်တစ်ချက်ကောက်တော့နှစ်ချက်ကောက်ထားတယ်အမှန်တူတူပဲအထက်ကတိုင်းကောက်တာတွေ့လားဗျာနှစ်ချက်နီးပြထားတာဦးဇင်းတို့ရှေ့ကနေရသဘောဝကြတယ်နောက်ကနေရသဘောမကြဘူးတူရင်ခွဲကောက်တော့မတူးထင်သွားတာပေါ့ဗျာကဲဝိကလမ်းညွန်နဲ့ကောက်ပြမယ်သုဒ္ဓအယာသုဒ္ဓံပိတကဒရယာဤအန္တဟူသောနောက်ဘုတ်ဤအနက်မရှိခြင်းကြောင့်မျက်မရှိမှဘယ်လိုသိတာတော့ဧဝထက်လိုက်လို့ချင်းအနက်မရှိတော့ဘူးဒါပဲကွာလို့ပြောထားလားဗျာဧဝထက်လိုက်ဒါပဲကွာလို့ဆိုလိုတာအန္တဟူသောနောက်ဘုတ်ဤအနက်မရှိခြင်းကြောင့်သုတ်တန်တဟူသောသမတ်ပုံလုံးဤအရာလဲသုတ်တံပိတကဒရပင်ယဤနော်ညက်တစ်ချက်နှစ်ချက်ပြီးသွားပြီနော်ဘာလာအောင်မနော်ဆိုတော့စာမျက်နှာ50ခုပြန်ကြည့်တစ်ချက်နှစ်ချက်သုံးချက်တွေအစမ်းတန်းရေးတာစာမျက်နှာ50ခုမှကြည့်ဘာဆောင်မရလုတ်တတ်ခြင်းအတိုင်းပဲရဆောင်းမလေးတာတော့ဘာလို့စာရေးထည့်ပေးတာတော့နဲ့ဦးဇင်းတို့ပုတ်ဆွချက်တဲ့လူတွေကြတော့ဒါတွေပါတော့အဲ့ဒါတွေတတ်ချက်နေမလို့ထည့်ပေးတာနော်ပြီးတော့မကန်ဘူးအဲ့ဒါတွေဒါလည်းမရဘူးဗျလူလည်းမလုပ်ရဘူးတုံလို့မလုပ်ရဘူးဗျာကဲခန္ဓာသိရင်တရားသိဆိုမှတော့မဟုတ်လားဗျာအဲ့ဒါပြောမနေနဲ့အဲနောက်ထပ်ဖွေးလဲမလိုအပ်တော့ဘူးဗျာတချင်းတပုတ်ဆိုတော့မကြောက်ဘူးလားမလိုအပ်တော့ပါတဲ့လုံလောက်နေလို့ဟောအဲ့လိုပြောတာဦးဇင်းကဟာဒီချမ်းလေးကြည်သေးတယ်ဟိုနောက်ချမ်းပြူလည်းကြည်ကျင်သေးတယ်ဟိုကလည်းတင်ရင်သေးတယ်ဟိုကျောင်းလည်းသွားတင်ရင်သေးတယ်တက်ကတူလည်းတက်လိုက်ရင်သေးတယ်ပြန်လာတော့ဗလာပဲအဲ့လိုကြီးပြောတော့မလိုအပ်တော့ပါပဲဗျ
ညက်နှစ်ချက်ကောက်ရမည်ဘုတဲ့တွေ့လားအဲ့ဒါလေးကလွဲမှမလို့ပြောနေတာနော်တီးချမှတ်ချက်တွေလုံးပြတာဗျတို့တော့ကြိုင်နေဆိုမှတ်ချက်နဲ့ကြိုင်တာကာကြီးတဲ့ပရမတ္ထပုတ်တဲ့ဟုတ်လားဗျပရမတ္ထပုတ်ဖြစ်ရမယ်ကတ္တုတာရဏဖြစ်ရမယ်တွေ့လားဗျကိတ်ပုတ်ဖြစ်ရမယ်တဲ့နော်ကိတ်ပုတ်တွေကလည်းကတ္တုတာရဏဖြစ်ရမယ်နောက်ပြီးတော့လည်းဘာပုတ်ဖြစ်ရမလဲဆိုလို့ရှိရင်ပရမတ္ထပုတ်ဘာဖြစ်ရမလို့ပရမတ္ထပုတ်ဟောနောက်မှရေးရမလို့လေပုံစံဖတ်တော့တယ်တွေ့လားဗျဖတ်တော့နော်ပရမတ္ထပုတ်ကိုဝိဇ္ဇိုလို့ချင်းဘယ်နှမျိုးရတော့၃မျိုးလေခဏခဏပြောပြအောင်တနည်းအားဖြင့်တတ္တဟန္တိဣဒါယဟောတယံဝါတတ္တဟတိတတ္ထေနမတ္တမီဝဝါဣတာတိတတ္ထာတဲ့မလို့တော့၃ချက်ဒီနေ့ပြောပြတယ်မလားဟုတ်၃ချက်လေးဗျာဖတ်တာလည်းပရမတ္ထလားပရမတ္ထလား၃ချက်လား၃ချက်မှာဘာသာရဏမှာတော့တွေ့လားဘဝသာရဏတစ်ချက်တည်းလေဖုဒနာဖတ်တော့ဆိုတစ်ချက်တည်းကောက်ပါလေဗျာဘောပေါက်လားဗျာအဲဆိုကရဏသာရဏဆိုလို့ရှိရင်သူက၃ချက်ပဲပြန်ကောက်မှာတွေ့လားဗျာကရဏသာရဏကို၃ချက်ပဲကောက်မှာကတ္တုသာရဏတဲ့နော်ဒါတွေကအသေးစိတ်မရေးပြနိုင်ဘူးတအားလဲတအားကျဲကုန်မစိုးလို့ဒါပေမဲ့အဲ့တော့နားလည်မှာဗျာအခုဒီနေ့မှာပြန်ပြောပြမယ်ပရမတ္ထပုတ်ဆို၃ချက်ရှိတယ်အဲ့ဒီ၃ချက်ထဲမှာကတ္တုသာရဏဆိုတဲ့ပုဂ္ဂိုလ်ကြမှာ၂ချက်တည်းကောက်မှာတွေ့လားဗျာဘယ်ပုဂ္ဂိုလ်တော့ကတ္တုသာရဏဖုတတိတိဖတ်တော့တွေ့လားဗျာဖုတတိမှာတီအောက်ကလိုင်းတာပေါ့အဲ့ဒါကတ္တုသာရဏကိုပြတာတီနောက်ကတိမဟုတ်နော်နောက်ကတိကထိုးချောင်းလို့ပြောတာဗျာဟိတ်ပုတ်ကြီးဗျာအဲ့ဒီနောက်ကဣတိကိုစာဆက်မယ်ဗျာဣတိကကြောင်းရွယ်နေပြီးတော့ကြောင့်ဖတ်တော်နာဟိတ်ဖတ်တော်ကဟိတ်ဖို့ဖြစ်ဆက်ဤတော့လွယ်တာတို့တမန်မရောက်ဖြစ်မလို့တီလေးရတကယ်ဒီမဟုတ်ဘူးဖုတတိဣတိနောက်ကဣကိုရှေ့ဣကိုဣတိကပြုစမန်းတိအောင်ဒီကပြုတာနော်စမန်းတိအောင်ဒီကပြုတာဗျပင်ကောတိပေါ့ဖုတတိတိဖတ်တော်ရောတဘာဝအကျဉ်သဘောတရားသည်ဒါသူရေးတဲ့အတိုင်းပြောတာမြတ်စွာဘုရားမူရင်းပါဠိတော်မှာဓမ္မောပဲပါတာဗျရောဓမ္မောအကျဉ်သဘောတရားသည်တွေ့လားရောဓမ္မောအကျဉ်တရားသည်တွေ့လားဗျဒါတဲ့သူတို့သူဖွင့်တာတွေဗျလိတရားစာတွေရှောက်ရှောက်ထည့်တာတွေဘာထက်တဲ့နှုံးဆိုတော့မြင်ချင်းဟတ္တတရားဝေဒနာတရားတင်ညာတရားတွေ့လားဗျတရားဆိုလို့ရှိရင်ဓမ္မောလို့ထည့်ရတယ်တနည်းအားဖြင့်အဲ့ဒီပုဒ်တွေသည်မာတိကမှာပါတဲ့ပုဒ်တွေဖြစ်တယ်ကုသလဓမ္မအကုသလဓမ္မဟုတ်လားဗျအဲ့တော့အဲ့မှာဓမ္မလို့ပါဘူးလားအစာဆုံးဓမ္မတွေ့လားဗျအစာဆုံးယောဓမ္မောသောဓမ္မောတွေ့လားဗျရှောက်ရှောက်ရေးတော့ဒီလိုငယ်လို့ဆန်ဒါတွေဘယ်ရောက်လာတာတော့အတိုင်းဆိုလို့ချင်းတို့ဘယ်လိုလုပ်သိတော့မှာတော့လို့အဲ့တော့ထဲမို့ထင်ဒီကိုမသိလို့ချင်းဘယ်လိုလုပ်ဖြေတတ်တော့မှာဘုံလို့ငယ်ငယ်အဲ့လိုစဉ်းစားတာဒါဘာသာတည်သားထည့်ပြန်ဘယ်လိုထင်မှလည်းမသိဘူးလားဗျသူထက်ဆိုထည့်လိုက်ရတာဘုန်းကြီးလည်းတခါလဲအစောက်တဲမဲကွာဆိုတော့မလုပ်တတ်တော့ကိုကလည်းမဟုတ်ဘူးဗျဓမ္မောဗျနားလည်လားဒါပေမဲ့သူတို့ကတဘာဝလို့ပြောတယ်တဘာဝလေးပဲဓမ္မတရားပဲလေကွာတဲ့မရဘူးတရားပဲလို့လာပြောလို့မရဘူးသူကမှငကိုတွေကဓမ္မောပိုင်ဓမ္မောပဲထည့်ရထားလားဗျယောတဘာဝအကျဉ်သဘောတရားသည်အာရမဏအာယုံကိုဖုတ္တိတွေ့ထီတတ်၏ဦးဇင်းတို့ရွာအောင်ပြန်စဉ်းစားရွာအောင်တန်းအောင်ညာနဲ့တွင်းနဲ့မနှုံးနဲ့သွားထီတာတွေ့လားဗျဒီလိုထိမှမဟုတ်ဘူးဗျကာယနဲ့ထိမှထိတယ်ဆိုအစွဲကိုဗျဖယ်ပြတာတွေ့လားဗျစက္ခုတံဖတ်တာသောတာတံဖတ်တာဂါနတံဖတ်တာဇင်ဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာတွေ့လားဗျတပ်ပင်ညွှဲညာဆိုပေါ့ဗလားဒီလိုသီလားဒူလိုလားထိမှလည်းတွေ့လားဗျအဲကြောင့်ဦးဇင်းမာဓုကမိုင်မထိသေးဘူးထင်နေတာဟောတော့တက္ကမရတယ်ဘာနဲ့ထိရတာတော့စိတ်နဲ့ထိလိုက်တာမျက်စိနဲ့အရင်ထိရတာလေးဗျဒီတန်းကြည့်ရတာလေတန်းကြည့်တော့မျက်စိနဲ့ထိဘူးလားထိတော့မှမျက်စိပိတ်လိုက်တော့ခါအဲ့ထဲမှာတက္ကမပြန်မြင်အောင်လေအဲ့ကျမှစိတ်နဲ့ထိတာတွေ့လားဗျမျက်လုံးနဲ့ကြည့်လိုက်ရင်ဘာနဲ့ထိရတော့မျက်စိနဲ့ထိလိုက်တာပိတ်လိုက်ရင်စိတ်နဲ့ထိလိုက်တာငါဘယ်တော့တွေ့ခဲ့တာတွေ့လားဗျအဲ့လိုတွေမင်းဝီနီးရဲ့ကာယတန်တက်ကတော့မမြောက်ထားရတယ်ဓမ္မကာယတန်တက်ကမြောက်နေပြီလေတွေ့လားဗျာဓမ္မမှာ तू ကကာယကအဲ့ဒီ၅မျိုးလုံးလေရုပ်ကလေဟဲ့လားဗျာရူပကာယ၅မျိုးလေမနောကတစ်မျိုးလေဗျာအဲ့ကြောင့်ဘုရားကမယုံဘူးအဲ့ဒါဦးဇင်းတို့ဘာမှမဖြစ်ပါဘူးလို့ပြောတဲ့ပုဂ္ဂိုလ်ဘုရားမယုံဘူးတွေးထိနေရပဲကွာအဲ့တော့မတွေးထိဘူးငါလာလိမ့်နေတာတဲ့မှာဖုတတိတွေးထိတတ်၏ဣတိတတ္တမဖုတန်တတ္တာအဲ့ဒီလေးကိုရေးထားဗျအဲ့ပုံသေးရင်းနေတက်တမပုံသေးရင်းနေဖုတန်တတ္တာဘုရားတို့နေတရားတွေမထည့်ပြထားဘူးနော်စာမှုပဲမှာ
ID ကိုတပ်ပနံဖို့ဖော်ပြီးအနေပေးပါဆိုရင်အဲ့တိုင်းပေးရတာတပ်ပနံဆွဲဖော်ပြီးပါဆိုဖူတန်တက်တာလို့ရေးရတာတွေ့လားဗျာဦးဇင်းတို့ID ကိုဟိတ်ပြင်ပါဆိုရင်ဘယ်လိုပြင်မလို့ ED တက်တမှာဖူတန်တက်တာဘယ်လိုပြင်မလို့ ED တက်တမှာဖူတန်တက်တာ ဒီလိုလေးလေးဗျာဘယ်လိုလွယ်တော့ပြောမယ်ဦးဇင်းတို့ပြင်တဲ့အခါမှာဘယ်လိုပြောထားတော့ဆိုတော့ဟိတ်ပုတ်ပြင်ပါတဲ့နော်ဟိတ်ပုတ်ပြင်တော့တချို့ဆိုင်သားဘယ်လိုပြင်တော့ဆိုတော့ဖူတက်တာလို့ပြင်တယ်ဗျာဟာတတာထက်လိုက်ရင်ဟိတ်ပုတ်ဖြစ်တယ်ကွာဆိုတော့ဖူတက်တာလို့ပြင်တယ်တွေ့လားအဲ့ဒါဆိုရင်ဘယ်လိုအဓိပ္ပာယ်တက်ရောက်သွားတော့ဆိုတော့ဖူတာကဓာတ်ဖူတာဘာတော့တတာကဒဋိပစ္စည်းတရာဘာတော့ဓာတ်တော့ဒဋိပစ္စည်းတက်တာရှိလို့လားရှိပါဘူးအဲ့ဒါပဲအပြစ်ကတွေ့လားဗျာမှားလားမှန်လားသိတွေ့လားဗျာတချို့တကယ်အတိုင်းကြီးလို့ပြောတာနော်မရေးတတ်ချတော့သူမှအတိုင်းကြီးအမှတ်မရဘူးနားလားဗျာအဲ့တော့ဒဋိပစ္စည်းတွေဘယ်တော့တက်တာတော့ပုံအောင်တက်တာပုံဖြစ်အောင်လို့ဓာတ်နောင်မှာပစ္စည်းတက်ရင်ကိတ်ဘုတ်တစ်ပုတ်ဖြစ်တယ်တွေ့လားဗျာတောင်းပစ္စည်းတက်မယ်အန္တတွေ့လားအဲ့ဖူတန်တအဲ့လိုပြီးတဲ့ခါကျတော့မှဦးဇင်းတို့ဟိတ်ဒီဘာလို့ဒဋိပုတ်ဖြစ်အောင်တတာတက်လိုက်တော့မှဖူတန်တက်တာရပါလားဗျာဒါလည်းကတ်တော့ဟောမှာနော်ကံဟောကြရင်အဲ့ဤယမာနဗါတယ်မနော်ဤယမာနဖုတိယမာနတာဗါတယ်တော့ဖုတိယမာနတာဖုတိယတေဆိုလို့ချင်းအဲ့လိုအချဘုတ်ကဖုတိယတေလို့ကံဟောဖြစ်ရင်အဲ့ဟိဘုတ်ကဘယ်လိုပြင်မလို့ဖုတိယမာနတာပုံသိနော်တော့ကြောင့်ဟိပြင်မှာဆိုပေါက်ရ40ဟာလောလောလေးกว่าဆိုတခါကျမပြင်တော့ဖြစ်ကုန်မစိုးလို့နော်ဖုတတ်တယ်လို့မစိုးလို့ဗျာမရဘူးမရဘူးပါဠိမှာရှိတဲ့အတိုင်းရေးပါဖုတန်တက်တာတောင်းချောင်းဣရိတသမတွေနဲ့အဲ့လိုမှောင်ရေးဟလားဗျာထို့သောအာယုံကိုတွေ့ထိတက်သောကြောင့်ဖုတန်တက်တာလို့ရေးမယ်ဆိုရင်တော့အဲ့ကောင်မှာထည့်ရေးမယ်ဆိုရင်တော့အာယုံကိုတွေ့ထိတက်သည်ဤအဖြစ်ကြောင့်တကယ်လို့ဖုတန်တက်တာလို့ထည့်မရေးရင်တော့ရရင်နော်ထို့သောအာယုံကိုတွေ့ထိတက်သောကြောင့်တွေ့လားဗျာပြီးလို့ရရင်နော်ဖုတန်တက်တာလို့ထည့်တော့မယ်ဆိုတတအတွက်သည်ဤအဖြစ်ကြောင့်တွေ့လားဗျာအခုကထည့်ရတဲ့ပုံစံနဲ့ပေးအောင်ဣရိတသမဖုတန်တတ္တထို့သောအာယုံကိုတွေ့ထိတတ်သည်ဤအဖြစ်ကြောင့်တွေ့ထိတတ်သည်ဤအဖြစ်ကြောင့်အတိုင်းထက်အတိုင်းပေးရတယ်ဗျသောတဘာဝထိုသဘောတရားသည်မူရင်းရယောဓမ္မောသောဓမ္မောအဲ့ဒါလားဗျယောဓမ္မောဖတ်သောဖတ်သားမြည်ဤဖတ်သားဝိဇ္ဇုဘယ်နှနည်းတော့ဘာတွေတော့ကတုကရဏဘာဝပြုဆိုတော့ကတုတာရဏဝိဇ္ဇုကရဏတာရဏဝိဇ္ဇုဘာဝတာရဏဝိဇ္ဇုအစဉ်တိုင်းလေဖေကတားပြီးတော့ကံမရှိဘူးကံမရှိတော့ကတိုင်းလေကတိုင်းပြီးတော့ဟိုနောက်ဆုံးဘာဝတာရဏလေစဉ်းစားကြမှာတော့အစဉ်တိုင်းကြီးချလိုက်ရင်အဲ့ဒါဘယ်တော့မှစဉ်းစားတော့ဒါကတုကရဏဘာဝပြုလို့ဒီကိုရေးပြထားတာအဲ့ထက်မှသူကဘာသာရဏတော့ကတုတာရဏဖုတတိတိကကတုတာရဏအကိဝိဇ္ဇုဖတ်တော့ကကတုတာရဏအကိဘုဖုတတ္တနပစ္စည်းဖုတတ္တနပစ္စည်းပုတ်ခွဲတာနော်ဖုတတ္တ၏အရာကအာယုံကိုတွေ့ထိခြင်းဖုတနာလက္ခဏာဖုတနာလက္ခဏာရ၏ဒေါသဆိုလို့ချင်းစံတိတ်ကလက္ခဏာလားဗျာဘုန်းကြီးဘာလို့ကျမ်းသားနေလဲဒေါသရှိလို့အဲ့လိုသိရတယ်ဥစ္စာသီလရှိလို့တို့ဟိုဥစ္စာဟိုမိုက်ဒီပါလေးနဲ့ကျင်ညာလို့ချင်းတို့ကြည့်တယ်အခမ်းအနားဝဲဆိုလို့ချင်းဆရာတော်ဘုရားကြီးသီလကုံသမာဓိကုံပညာကုံတို့ကိုအောင်ပြုရနေကြချတာဟောနားတော်ကြီးလည်းတော့တကယ်ကိုကြောက်စရာလန့်စရာဂုံလေးကြီးပဲဗျာသီလကုံသမာဓိကုံလည်းမတွေ့ရဘူးဟုတ်လားဗျာကျမ်းသားနဲ့ကုံမာနကုံရက်ဆက်တက်တဲ့ကုံဒီလိုမျိုးတွေပဲတွေ့ရတာအဲ့ဒါဥစ္စာဂုံရှိတဲ့ကုံလုံးအဲ့ဒါစရိုးရပါလို့သိကြရတယ်သီလသမာဓိပညာတော့ပေါ့ဆော့ဆတ်မှတ်လို့ပညာဆိုတာအရိယပညာဖြစ်နေဘယ်နဲ့လုံးမလို့ဟုတ်လားဗျာတိကျလဲလုံးကြအောင်အဲ့ဒါတွေဂုံမရှိပဲဂုံလုံးတဲ့အချင်းဖြောက်ရတယ်ဗျကျုပ်မရှိသေးဘူးရှင်းအောင်ချမယ်ရှာနေစေကောင်းတယ်အဲ့ဒါချင်းချင်းလေးမရှိပဲရှိတယ်မိမကြီးရောက်လို့နေအဲ့ဒါဘေးကအော်သူရဟန္တာနဲ့တူသူကြော်တော်တော့စောက်ကျုံးနေပဲအဲ့ဒါဒါဖြင့်ဓာတ်ဆိုတာဘာတော့နဲ့သူ့ရဲ့လက္ခဏာကိုပြောတာတဲ့ဖုဒ္ဓဘရုဓာတ်သဘောရှိတော့တွေ့လားဗျတွေ့ထိတဲ့ဓာတ်သဘောရှိတယ်ဗါလဲတော့အဲ့သဘောပဲအောက်မှာဖုဒ္ဓနာသဘာဝတဲ့တွေ့လားဗျအဲ့တော့သူကတော့တတ္တိတဲ့တွေ့လားဗျတချို့ကျတော့လက္ခဏာတဲ့တွေ့လားဗျလက္ခဏာတတ္တိသဘောအတူတူပဲနော်အာယုံကိုတွေ့ထိခြင်းဖုဒ္ဓနာလက္ခဏာအာယုံကိုတွေ့ထိခြင်းဖုဒ္ဓနာလက္ခဏာဖုဒ္ဓနာလက္ခဏာရ၏ဖုဒ္ဓဓာတ်ရဲ့သဘောတရားသဘောလက္ခဏာအဲ့လိုပြောတာနော်ဒါမှမဟုတ်လက္ခဏာကောက်နော်ပရမတ္ထတရားတွေရဲ့ဓာတ်ကိုအဲ့လိုကတုတာရဏဆိုလိုက်ပြီးတော့နှစ်ချက်ကောက်တော့မယ်ဆိုရင်ဓာတ်သဘာဝတော့သဘာဝကောသဘာဝဆိုတာလက္ခဏာတွေ့လားဗျအာယုံကိုတွေ့ချခြင်းဖုဒ္ဓနာလက္ခဏာအာယုံကိုတွေ့ခြင်းဖုဒ္ဓနာလက္ခဏာအဲ့ဒါဥမာတနည်းဘယ်လိုပြောမလဲဖုဒ္ဓနာတတ္တိဖုဒ္ဓနာသဘာဝရ၏
ကောင်းမယ်ဗျာပူတာတဲ့အရာက ဘုဒ္ဓရာကအာယဝတ္တိချင်းဘုဒ္ဓနာလက္ခဏာဘုဒ္ဓနာတတိဘုဒ္ဓနာတဘာဝယာယီ တဘာဝရှိရင်လက္ခဏာရှိရင်လက္ခဏာဝန္တရှိတယ်တတ္တိရှိရင်တတ္တိမန္တရှိတယ်တဘာဝရှိရင် ဘာဝနာရှိတယ် တဘာဝန္တရှိတယ်တတ္တိကျတော့မန္တသုံးတဲ့သဘောကတတ္တယာတိမန္တုဣဂရံဆိုတဲ့ဣဂရံဥဂရံနေနောက်မှာဆိုရင်ဝန္တနဲ့မရတော့နော်မန္တနဲ့ကြည့်တာဟုတ်လားဗျာဒါမှမဟုတ်အဲ့ဒါဒီသဘောပေါက်လို့ကြအောင်ရှင်းရှင်းလေးမချုပ်စင်နဲ့ဗျာလက္ခဏာရှိရင်လက္ခဏာဝန္တရှိရမယ်ဟဲ့အာယုံတွေ့ထိရဘယ်သူတော့နဲ့အဲ့ဒါဖတ်တာစေတသိက်ပေါ့ကွာအဲ့ဒါလက္ခဏာဝန္တပြောလားဗျာအဲ့လက္ခဏာရှိတဲ့တရားလို့ပြောတာနော်ဥမာဖြင့်ပူတဲ့လက္ခဏာရှိတာဘယ်သူတော့နဲ့မီးပြောလားဗျာပူတာကလက္ခဏာအဲ့ဒါဘယ်သူတော့ဆိုနမတတ်ပါဆိုတော့မီးသဘောပေါက်လားတွေ့ထိတာကတွေ့ထိတဲ့သဘောကဖတ်တာရဲ့လက္ခဏာသဘောလားအဲ့တွေ့ထိတဲ့လက္ခဏာဘယ်စေတသိက်မှာရှိတာဆိုဖတ်တာမှာတွေ့လားဗျာပြန်လန်နော်ပူတာနဲ့မီးပူတာကသဘာဝဝန္တာအဲ့သဘာဝရှိတာကမီးတွေ့လားဗျာဒီမှာလည်းတွေ့ထိတဲ့လက္ခဏာရှိတာဘယ်သူတော့ဖတ်တာစေတသိက်သဘောလားဗျာနာပစ္စည်းအရာကလက္ခဏာဝန္တာတတ္တိမန္တရှိဆိုတဲ့ကောပြောကြတော့တဘာဝဝန္တာဖြစ်သောဆိုလိုတာအဲ့ဒီတွေးရှိရင်လက္ခဏာရှိသောတွေးရှိရင်တတ္တိရှိသောတွေးရှိရင်တဘာဝရှိသောလို့ပြောတာနော်ဖြစ်သောဆိုတော့အဲ့ဒါပြောတာဗျဖတ်တာစေတသိက်ရဤပြီလားပြန်ကောက်ကြည့်ပါဦးအဲ့ဒါအစအဆုံးပုတ္တိတိဖတ်သောယောသဘာဝတိယာတိအနန္တယောဘုဒ္ဓတိယာယိဣတိရကမဘုဒ္ဓနာတာသောအာယဝတ္တိသောကြောသောသဘာဝတိယာတိသောတာတိဘုဒ္ဓတိယာကတရဏကေဝိညောသောကတရဏကေဘောဘုဒ္ဓနာစီဘုဒ္ဓရာကအာယဝတ္တိချင်းဘုဒ္ဓနာလက္ခဏာဘုဒ္ဓနာတတိသဘာဝယာယိအတ္တိယကလက္ခဏာဝန္တာတတိမန္တာသောနာခေသောဖလသေရယာယိ ကတုတာရဏမှာဘယ်နှချက်တော့ နှစ်ချက် ဟုတ်ကမချက်ချက်ရေးမယ်နော်ပြန်ချိုးလိုက်မယ်ဗျအောက်ကကတုတာရဏ၌နှစ်ချက်ကတုတာရဏတဘာကတာရဏကြံသေးတော့တရဏတာရဏဘာဝတာရဏ ဒီကရဏတာရဏ၌၃ချက်၃ချက်ဆို၃ချက်ကောက်တဲ့နေကြလာလိမ့်မယ်လားဗျအကုန်ရေးပြထားတော့ဒီတော့မှာလေကရဏတာရဏ၌၃ချက်ပရဏဘတပုတ်ထဲနော်ဘယ်တာရဏဆိုပါဆိုတော့လည်းတရားကြည့်အောင်ဗျာဟာဖတ်သားဆိုခိုင်းပြပြမလုံးနဲ့ဘာဆိုခိုင်းတာလဲကြည့်အောင်နားရလားဗျကရဏတာရဏဆို၃ချက်ကောက်အောင်ပါဗျဘာလို့ဆိုတော့ကတုထကရိယာကကရဏထကရိယာကသူတို့နှစ်ခုဆက်ဆက်တဲ့ဖရုပစာကားနဲ့လေဟလားဗျကိတ်မှာဥပစာဖရုပစာနော်ဦးဇင်းတို့တမတ်နဲ့တရိပ်မှာဥပစာကဌာနုပစာလားဗျအဲ့လိုလူရင်းတူချင်းနဲ့မှတ်ကြအောင်ချုပ်ပင်မလိုက်ရတယ်ဗျမျိုးမဖြစ်ချင်းကရဏတာရဏနဲ့၃ချက်နောက်ပါတော့ဘာဝတာရဏနဲ့တစ်ချက်ဘာဝတာရဏတူတယ်လိဟလားဗျဘာဝတာရဏနဲ့တစ်ချက်ဒါပရမတ်ပုတ်ဆိုတိုင်းဗျသတိထားရတာဘယ်ဟာကောက်ခန်းတော်မှမသူဖြစ်တာတဲ့အဲ့လိုလေနော်မိကုံမေးတဲ့ပုဂ္ဂိုလ်တွေအတိအကျသိတာမဟုတ်ဘူးစွတ်မေးတာလို့လေအဲကြောင့်ခဏခဏပြောတာပေါ့ဟာခင်ဗျားဘာတော့မြကျွန်တော်ပန္တရာကျောင်းဆင်းပြရတယ်ပန္တရာဆိုတာအကသင်္นานနေပဲပြောတာဟာအဲ့ဒါဆိုပန္တရာကာလိကပြပါအောင်ဆိုလက်လေးတူလေးစုပ်နေတာမှဘာလို့တာတော့နဲ့ရှုံမိုင်မယ်ကနေတာတဲ့ကဲကျောင်းဆင်းတာပန္တရာကျောင်းဆင်းဆိုတော့ခုံပုတ်ပြမယ်ကပြတော့မလို့အောင်မေးတယ်လက်လေးတူလေးစုပ်ပြနေကြီးအဲ့တော့သင်္นานတက်ဆရာမမလို့တာနိုင်လားဗျာအဲ့လိုပဲခင်ဗျားဘာတော့ဖိဝန်သားဆင်းလာတာကကြည့်အောင်ဆိုတော့ဟာတောင်ပြိုးမြောက်ရောတောင်ပြီးမြောက်ပြီးပုတ်စားစမ်းမမှန်စိတ်တုံတော့ဆရာကောင်းနှစ်ချက်နော်နောက်ဒီဘက်လာဆို59မှာနောက်ထပ်2ချက်ကိုလာတော့မယ်တစ်ချက်ကောက်တော့3ယူပြခဲ့တယ်နော်2ချက်ကောက်တော့အဲ့တခုရှိပြီဦးဇုံတို့ရဲ့3ချက်ကြီးမဟုတ်ဘူးအဲ့လိုစနစ်ကြရှိရတယ်ဗျာဒါတွေကတနည်းအားရေးပြထားတယ်ကြားနေမရှိဘူးအဲဒီနေ့မှရေးပြတာခါခွေးတဲ့တက်မဲ့ပညာပုတ်ကတုတာရဏတဲ့ကတုတာရဏကိတ်ပုတ်ပဲတဲ့ဒါပေမဲ့ဘာပုတ်တော့ဆိုတော့ပညာပုတ်တယ်ဗါလဲတော့ပညာပုတ်ကလည်း2မျိုးရှိတယ်တဲ့တက်ရှိနဲ့တက်မဲ့နော်ဘယ်သူလဲတော့အခုဒီနေ့ကဘယ်သူတော့တက်မဲ့တဲ့မှာရေးထားလေတက်မဲ့ပါလဲဆိုခါဝင်းတော့မှဘယ်လိုရေးထားတော့ကတုတာရဏကိတ်ပုတ်မှန်နဲ့အစောနာပရမတ္ထပုတ်နော်အခုကဘာတော့ပညာပုတ်မှ2မျိုးရှိတယ်ဗျတက်ရှိနဲ့တက်မဲ့ဒီနေ့မှာဘယ်သူတော့တက်မဲ့မှာလည်း2ချက်ကောက်မှာနားလားဗျကဲကောက်တော့မယ်ဗျတ
တက်ရှိမှကြတော့ဦးဇင်းတို့ဟိုဘာတော့ဘုဇတိတွေဘုံတော်ဆိုတဲ့နေရာမျိုးဟုတ်လားနော်အဲ့ဒါကြောင့်တက်ရှိဖြစ်သွားပြီလေရူဟတိတိရုပ်ခောရူဟတိတိရုပ်ခောဝိဇ္ဇအဲ့ဒါဝိဇ္ဇဆိုတာအနှစ်ပေးပါတယ်ရူဟတိပေါက်တတ်ဤဣတိတတမရူဟန်တတ္တာထိုသောပေါက်တတ်သည်အဖြစ်ကြောင့်ရုပ်ခောသစ်ပင်မြည်ဤအနှစ်ပေးတဲ့အနှစ်ပေးပြီးတော့ပုတ်ခွဲရူဟတိတိကကတုတာရဏကိဝိချိုရုပ်ခောကကတုတာရဏကိဘုံဝိဇ္ဇဆိုပြီးပကတိဓာတ်တွေကိုတွေ့လိမ့်မယ်တဲ့ရုခသာပြောတာဒီမှာရူဟတိဆိုတော့ရူဟတတွေ့လာဗျာရူဟတခဗာလဲရူဟတခပစ္စည်းပုတ်ခွဲလိုက်တာနော်ရူဟတခပစ္စည်းအမရူဟာဆိုတဲ့ခါကျခါခွေးကြံနေမလားခါခွေးကြံတာလေးကပစ္စည်းပေါ်ဗျာနားလည်လားအပေါ်ကကြီးကဘာတော့ဟောက်ကပြထားလေဟာခါခွေးပေါ်ဆင်းလို့မရလားဗျာတော့သူနဲ့ဆင်းလို့ရအောင်သူဝက်ကန်ချင်းတူတဲ့ကောင်ရေးလိုက်တာလေဗျာဝက်တူတာကိုရေးချလိုက်တာလေဗျာတော့ရုပ်ခေါကရူဟတခပစ္စည်းပြန်ရူဟကခုလိုလေရဲ့ဟာကိုကပြု၍ရုပ်ခေါယူပြီးပါသေးတွေ့လားဗျာအဲ့ဒါနိရုဒ္ဓိရူဟတရင်အရာကသစ်ပင်ဟူသောအထက်ကလရုပ်၏ဥပယ၏ပေါက်တယ်ဆိုဗာများပြောတာတုံးဆိုတော့အထက်ကလရုပ်စဖြစ်တာကိုပြောတာလေတွေ့လားဗျာအထက်ကလဖြစ်တာကိုပြောတာတဲ့နော်ဒါမှမဟုတ်သစ်ပင်ဟူသောဆိုတော့သစ်ပင်လို့ပြောကြတာပဲတွေ့လားဗျာအမှန်တော့အပင်လေးပေါက်လာတာဆိုတာအထက်ကလရုပ်ဖြစ်လာတာလေဟုတ်လားဗျာသစ်ပင်ဟူသောအထက်ကလရုပ်၏ဥပယ၏ခပစ္စည်းအရာကဥပါဒဆိုတော့ဥပါဒဆိုတော့ဓာတွေဆိုအဆုံးတော့ဝန်တာပဲတဲ့ဟုတ်လားဗျာဥပါဒဝန်တာဖြစ်သောသစ်ပင်ဒရယ၏မှလည်းဒရကြံတယ်ဗျာဒရတော့ရောက်တော့တဲ့ကရိယာတို့ဂုံတို့ကောက်ထောင်မမိုးတို့ကျန်ဒရတော့ရောက်တဲ့ဗျာကောက်ကြည့်ပါအောင်ရူဟတိတိရုပ်ခောလူအတိမောနေဣတိတေမာရူပတ္တာသဗ္ဗတတိယပြေကြရုပ်ခောရုပ်ကမီလူအတိတိကလူတဏ္ဍာရဏကေယိယောရုပ်ခောကကရဏကေယောလူအဒေနာပစ္စည်းလူအရေယယာနိမေဟုသောအရဏယောဣဝယယဣခပစ္စည်းယာကမနဝရပြေသောတတိယယဣညက်၄ချက်ညက်၃ချက်ကောက်တွေကတော့ဦးဇင်းတို့အများကြီးဆိုပြခဲ့ပြီနော်ညက်၃ချက်ကောက်တွေဟိုမှာသုထတတိဘာဝသာရဏကိတ်ဘုပညာဘုကတုသာရဏကိတ်ဘုမှကျွင်းတော်တဲ့သမတတိကိတ်အားလုံးနဲ့ဟုတ်လားဗျာအခုဆိုခဲ့တဲ့ဟာလေးကျန်တဲ့အကုန်လုံးနဲ့ဟုတ်လားနော်အားလုံးနဲ့အခုဆိုခဲ့တဲ့1နှစ်ကိုဆိုလိုက်ကျန်တဲ့အကုန်လုံး3ချက်ကောက်ဟုတ်လားနော်3ချက်ကအများဆုံးပဲဗျသို့တော့ဦးဇင်းချွင်းချက်တွေလာမင်းမဖြစ်တယ်ပဲနေမစိုးလို့နော်အဲ့ဒါမတူဘူးဗျညက်၄ချက်ကောက်ရမည်ပုတ်တယ်ကတုသာရဏကိတ်ပုတ်တယ်ဗါလဲတော့နောက်သူရှိမှဗာရေးထားတော့ပညာပုတ်နော်ဟိုထမှာခါခွေးတော့ပညာပုတ်ရှိမှဗာရေးထားတော့ဒါဆိုဒီကောင်ဗာတော့တက်ရှိကြတယ်တက်ရှိတဲ့လွတ်တဲ့နေရာတဲ့ဒီလိုဟိုပုတ်နောက်တွေမှာစမ်းပုတ်နောက်တွေထည့်လိုက်တော့တက်ရှိရှင်းရကြတော့ဒါကြီးဟိုဆာမျက်နှာလက်ကဟိုလည်းဖြစ်နေမှာဆိုလို့တက်ရှိအဲ့လိုလေးတွေတက်ရှိမှာဘယ်နှချက်ကောက်မနောတက်မြက်မှာဘယ်နှချက်ကောက်မနောနှစ်ချက်လေဟိုမှာတက်မြက်မှာဘယ်နှချက်ကောက်မနောတက်ရှိမှာဘယ်နှချက်ကောက်မနော၄ချက်ကောက်မှာဘာ၄ချက်ကောက်မှာတော့နောက်မှဖတ်ကြည့်ဖလူပစာကာရဏုပစာကောက်ရဝဲကြောင်းကျိုးအကောက်သည်တဲ့တွေ့လားဗျာဦးဇင်းတို့ဟိုမှာ၃ချက်တွေကောက်ခဲ့တော့ဖလူပစာအားဖြင့်ရည်မလားဒီမှာဘာပါလာတော့အိုက်ကောင်ပါလာလို့၄ချက်ဖြစ်တာနားလည်လားဗျာဟိုမှာတော့ဓာတ်ရကောက်တယ်ဖလူပစာကောက်တယ်ပစ္စည်းရကောက်တယ်ပုံသိနော်ဒီမှာဘာလေးပို့လာတော့ကာရဏုပစာပို့လာတယ်ဟုတ်လားဗျာအဲကာရဏုပစာလေးကိုလက်သေးကွင်းတာကာရဏုပစာကွင်းတာဘောပို့လို့ရေးတာသူပို့လောက်၄ချက်ဖြစ်တာဟိုဦးရဲ့နောက်က၄ချက်အရင်ကောင်းနေရ3ချက်ထဲမှာဘာပိုလာတော့ကာနုပစာဟုတ်လားဗျာဖရုပစာကာနုပစာတို့ဦးဇင်းတို့ဖရုပစာနဲ့မတူဘူးအမကောက်ကြည့်ပေါ့
Taradi Diago Yobulo Jembogodi Taradi Beluda Ida the Matu John Tobulo Tobogodi Diago Diagami Uzunodira Ludes of the Galutanamala Ubabilo Pima Diaga Halabia Amida Dana and Ebia Metamadana and Bia Majama Diaga I don't know do ya Diaga Tenabi Alumohu A Diagamo era Bayido Nagahabadi Barero The Aima the aim was so benigno no Ain't the Loyabu Mimaya with other million in Amu Pisidi Yabu the Debe Gaha Kiridane Ione Junina Modu Jusa Lugano Gahabadi Diagamoko Rilavia Pilu Dama Barero in Diaga go to the Nana Lujan to the Madaga Sholun and some dogs like Yoravia but I'm going to Macana to the Madaga Shopon as you A Diagamo Gahabadi Barero Pilu Danye Pilu Danyo Nemaga Wood, Uba the Didi, Uba the Go, Jaranadi, Uba the Didi, Uba the Go. Payadaya Tanga City, Tea City, La Suda, Pia Segula, Gura and Mimui, Wakura and Piadovi. Ria Bramata Tanga Babis, Uba the Gar, Barero, Ria Piado Halavia. Aramadu, that Diaga Semodo, Lula Semodovia, Janado, Yana Sanga de Senna, Villa, Ludo Mu, no? Kahabadi Lu, Diaga Lu, Uba the Galu, Villavia, Ludo Mu. Babadilu, Diagalu, Badagalu, and Pasu and the Gamuna Lavia. Ida the Matu Jaw, Idi Tadama, Tantata, people did know Lavia. So now what you don't do, no? So now Barero, you did them over Gileda. Put that aluminum Lavia, put and Tata, no? Ini dah nama tertan dah. Tuh pilu tadi epijo. Dayaga mi. Nabi dah. Pokok me. Tada di ka. Kadu darana kei wijo. Dayaga kadu darana kei bo. Dada nu bisi. Akaso nu malabia. Dada nu bisi. Dada yaga. Pedudo Daigai Tanda Night. Yobura, Daraya Goro Resolution. Tanda Night, Piatano, Sato Batonjano. Tanda Naga, Badulu Mabayano. I dug away. Pedu Dayu Gibiro, Pedu Daigai Yila, Lolavia. For Henadita, you were Bruno Barujan, Tatu, Tatobo with Tanda Nagula. You didn't know? Mapayan, Tija Garai Maba, Adempia. But Pevoja Imam Dia you. Peludo Diaga E. Tanda Night. Tanasidana Piatando. Mahagudo Sedo Badi. Mocha Pianjai. Hatasani Madoja Badina Baru, Ligipilla on the Babula Roro. Ularo no? Mocha Pianjai. Tame Kudu ye Sisiga Baro. Aku tu ye Sisiga Baro. Sisi tu Bagarun, Sisi tu Bausaro. Sisi la Ajonla. Ajon Sanjembe. Ajuba Pruba Dulavia. You know? Sisi the Ajomu Garun Basazo, Jejino. Ye Bima Jessica Canam Zulubia. Sisi Nai Piedo. Samina Chosamano. Yonido Manadigara Sadi. Sisi la Ajonla. Prubasa Halavia. I don't know, she's nephew over Jiraba. She say a jaw. She says a John Yoraba, a John Mulu, John Sanju Peru Jirabia. Oh, my Jimmy Ramabalo, the America tell you later. She say a jaw. A John Ubazanam the Yomala. A John Babuzaro. The Legenia, the Genium, the possible on the Matania Arabia. Posted him about it, Mabara Hajama, somewhere Mira, but a Tabia. Posted him about Mira. So not about the Gamma reposted about Holavia. Posted and I call them Yao. I owe you Girara, teacher posted a yam, somewhere period Danipia. Sisina Pido, Yonido Medigara Sadi, Rubasa Apin Yai, no, Piedo, Tuga Wibaga, Tugadi Boasa di Rodi, Tugadi Boasa di Rodi.
Wa Tuka Tukris or Barirone. Data Damiga, Tambraiga, Conjumiadi, Kudulu, 1 minute, episode money, Miari, Halavia. The Hamilton, Uzunubag, Gono Saudi and Saudi name of Yoba, who Ludi the Saudi name as well, then away the daddy lady man. And that in a Lulu Uzun Loala. Comcho will a yard and Alavia. Out to Majo Mulu, Gojongo, the song of the India Halavia. Ludimia Uli, the Nasan the Carlo, do that hello. Aluvia. Adama Ara Sanja, Tenja, Jisha, Usha, Alu Loadida. Taron to Mimesi. I was no Jaroma, Lomia, Dalikan home, Dulavia. Dalikan, the Dodge and Malone and Alavia. Dodge and Lulusian, Cook on the Gamadoj and Luniluvia. Yamaloa Davido, Yanuna Yanduri Pigon, Aduri Pigonade. Data Damiga, Tambraiga, Conjumiadi. Look at deep one, Tambraiga, Conju to do it, Tambarazo, Temalon Noma. Parazo Noli, Humamia Lugano, Nosoro, the Noga Mia Lugo, Nogas of Mia wow. Arima Aja Pimia Chandari, Yulavia, Nidiam about Ajabo Chandari, Nimisi, Naye. The major of Nomaro, Chanda Mihar, Yulavia. Tano Buteravo. Data Amiga Dambraiga, Conjumiadi. What somebody, Boga, somebody, Sadi Rodi. Karanubasa Abin Jai Nubisi Yaga I don't know Wawari Mapin, she had it cool, you know. She need to do well, no, a Julia, no. I was also no 20 on Yar. See the mutant at my yard. Nubisi Yaga to Mocha, Palubasa, Karanubasa, Rubi Maado. Zunoshima Sugera, the man at the Rima to Mocha Tanubasa Rubi Maado. No? Who the show the game I go here to Mocha Palubasa Rubi Maado. Rulavia. Dimajaro, Karudarana Majaro, Karanubasa Pula Red, to Mocha, Palubasa, Karanubasa Rubi Maado. Rulavia. Pilu Dado Diaga Daraya E. Samena Naza Wuji. Samena Naza Choma, Oma, Kenya got some book the Halavia. I was on a post there, I know, most of the Lavia. Dudiaki Wimaji. Piso Bamu, Mocha, you cheapalu, garden who will not say doing. Pisoba Mosa got a Bioda, Pisobans, Daya Bura, no. I don't do I may and I'm a passion I don't move here. Daya Mosa to do the Halavia. Daya illusion at Bura. Pisobans of how you know to sign the Halavia. Daya Mosa to be like Halavia. I don't tell him Maganavia. Do you miss him at Lure? Akuru Mayagu, allo. Sipalu garden who will not say then. She is Sailor a Jonah. A John Sanjin Bet. Palubasa Lavia. Gardenula, no sailor. No sailor a Jula. A Julia Sanjin Bet. Gardenubasa Lavia. A Pinibio no. She say go to what she say to Buddy, Gardenubasa Abian Ya. She say to Buddy, Palubasa Abian Yai. No, those say to Buddy, Gardenubasa Abian Yai, Rupida, Dru, Tamapira, Halavia. I hope you're judging. That's only a piano piece on there. Yana Pisa. Who also know the John Jan, the other even no? Who also the Jan de Mala? The John over do you have the true Palu Garden people. The true Palu Garden people. Bahamat one potato, you only do it for Ovia. She do say to Buddy, the Luwepira, Mapira. Who do I need to Meloda and Duka to Grisa the Rabia? You only do Maniga and Mapodan. But what other you are good to say Yonido? I go to the Ioni the roller of Virama. And you do Ara Matera and she do the Wepira Lavia. She do say to Buddy. I do Tamapila Mabiri. Mamma Jagu, DJ with the general. The city of Yonam. She do say to Buddy.
Sheila Jonla, Usana Meda, Palusa Apian Yai, Homianabio, Palusa Apian Yai. Oga Blue Yimino. No, though. Say to Buddy. To other enemy feel at my Bija Halavia. Some of the Mazo, Amayani low Malivia, or DJ appeared any to Pido Piano Amayani, Mayaki Luri. Pido Piano Amayara, Vivia. They have a Rumadi, seen an out of your later. Paruso and a Jew, a John. Johnson, she might be a Ravia. She does say to Buddy. She said to Jago Jin, Usa Diam, Usa Jin, she about Bagodom, dear Alavia. And I prove Sabia would hit the Bagoma, down the John Goma, Duravia, and Drudamia Ravia. Well, Alumo, we are Sasson, so that you would do Piano. None of those say to Buddy. Garden Ubasa Apian Albino, and Ulapie. Muevo. Who then only do them for Ulavia, Pidopiano Penny. How did they who are constantly going out? I do the PR then. Today I was on it. Today I was a home, was on in the knowledge I met to Halloween, no? I will also see the Jana had a condom. Hero Majota. So you're a mirror, you have been turning, did you have been mirror more? Turn in your Dari Jamajala, I do. Pion Genidia. Continue with Ali Bido, no. The Bido is Mamma mia, Teresa, I wanted down a phobia in the lima. How was it? Pudana Dudi Kayati, Poma was an name. How would I do Miram? I do some didn't show Madula. Didn't show my I hope. How was your Bianitavia? How was your Bianitama was in a ballroom? Purana Dudi Kayati. I'll bally the Jeepinima. Dudi Kayati. Poma was a name. Other weapon. Pure BB at Rana Badan, I was not Takarari, my daughter Bogori. Taraya Wibadu, Name Bione, Name Bione Suraga, Patama Wibago, Pisada was an Dudiago, Uba Yoga was an no. Tadia Garain to do way, slowly Damaran to do way. Pensamijaro, Nadaga was an Sati to do way. Tadi Mijaro Boma was an Halavia. I much a little. I was not Takarama, we went about the point and Livia. Early, plus of the Masura Yidam, no? Takarana, now we were Pumbo. Amijaro, Budura Misuvia. I didn't join Pirabu. Takarana. Now we were Pumbo. Tama we were doing so Maduyama, whatever. Ila, Tama we bago. Tama we bago. Pisada was an ahu, 20.
နောက်ပြီးတော့ဖွင့်ရောက်သွားတယ်ပစ္စဒဝဆနံဟုဖွင့်သည်ဒုတိယဝိဘတ်ကိုပစ္စဒဆိုအတ္တလေဟုတ်လားဗျာကိုယ်တိုင်လှုပ်တာကိုယ်တိုင်ကတ္တလို့ပြောတာဗျာဒီကရိယာလုပ်တဲ့ကိုယ်ပိုင်ကတ္တကဘာတူလဲအဲ့လိုပြောတာနော်ပစ္စဒအဲ့လိုပြောတာဘာကြောင့်ပစ္စဒလို့သုံးတယ်လို့သိမှလေဗျာဒုတိယဝိဘတ်ကိုဗလိုင်းချုပ်မှတ်ရင်ခက်တာဦးဇင်းတို့ဗလိုင်းမှတ်တော့မှတ်မိပဲလို့လေပစ္စဒဆိုကတ္တကိုကိုယ်တိုင်ပြုတဲ့သူကရိယာကိုကိုယ်တိုင်ပြုတဲ့သူဒါမျိုးလေးပေါ့ဒုတိယဝိဘတ်ကိုဥပယောဂဝဆနံဟုဖွင့်သည်ဥပယောဂဆိုတာဓာတ်နဲ့ရှင်တွဲရေးရမယ်ဓာတ်ကံဆိုတာအလိုရှိရတယ်တဲ့တက္ကမကတ္တတက္ကမကတ္တရဲ့အဖွင့်မို့လို့ဒုတိယဝိဘတ်ကိုဥပယောဂရှင်တွဲပြီးရိုးရမယ်ဟုတ်လားဗျာဟုတ်ဥပမာကြည့်ပါလားရင်ညာမင်းဒီဟတောတအိဆိုတော့ဘုရုတ္တမမသိဘူးလေအဲကျွန်တော်မှခိုးသူယောက်ျားကိုတွေ့လာဗျာအဲ့လိုဒုတိယဝိဘတ်ရှင်တွဲရေးရမယ်ဟုတ်လားဗျာနောက်ဆိုကတ္တာကပြုသည်ဟာဘာပြုမှမလို့ဒီမှာတော့နဲ့ဥဒ္ဒနာဦးပြောသလိုပေါ့ဗျာယောဂီများတရားရှုကြသည်ဘာကိုရှုရတော့ဆိုတော့ဝင်ထွက်လေတယ်သွားရောတရားလည်းမဟုတ်ဘူးတွေ့လားဗျာအဲကြောင့်ဥပယောဂထည့်ရတာတွေ့လားပြောစမ်းမင်းကတိကမှန်လားမှန်လားအမေကံပူလိထည့်ကြည့်ပါဦးနဲ့တွေ့လားဗျာဝင်ထွက်လို့ရှုသည်တဲ့တွေ့လားဗျာပြည့်ညက်ကြီးဖြစ်နေရောတွေ့လားအမှန်ထိတဲ့စိတ်ကိုရှုရတာလေးဆိုတာမရှိဘူးဥမာမြတ်သစ်ပင်နဲ့ဖြောဖြောနဲ့တိုက်ကြည့်ပါလားလေးတိုက်တယ်ထင်ဘူးလားလေးတိုက်တာအတန်တိုက်တာလားဟိုလေကအဲ့ဦးဇင်းတို့ပြောလေကသစ်ပင်ကိုတိုက်တာလေသစ်ပင်မှာချက်ချက်ပေါ်တဲ့အတန်ကဒီလိုနားကိုလာတိုက်တာလေဦးဇင်းတို့လည်းမနားနဲ့လေတိုက်တာဖြစ်နေတွေ့လားဗျာလေကတိုက်လို့မရဘူးနားကိုနားရလားဗျာသစ်ပင်သွားတိုက်တာသစ်ပင်ကမှဝိုးဝိုးနဲ့အတန်တွေကမှကိုယ်လာတိုက်တာတွေ့လားဗျာအဲ့ကြောင့်မလို့အဲ့လိုတော့မှမသိနိုင်ဘူးတဲ့ကိုဘာဖြစ်လို့ဘာရှုလို့ရှုမှမသိဘူးအဲ့ကြောင့်မင်းကံဖို့ပြောကြည့်ပါဦးဥပကပ်ပြီးတော့ပြောလိုက်တယ်နဲ့ကရိယာပြောချင်းဥပဆိုအနည်းမလားချက်ချင်းနဲ့နော်သူ့ရဲ့အာရုံချက်ချင်းပြောကြည့်ပါဦးနဲ့တွေ့လားဗျာအဲ့အတိုင်းပြောတာနော်ဥပယောဂဝဆနံဟုဖွင့်တည်ပြီလားနော်ကြီးတတိယဝိဘတ်ကိုတတိယဝိဘတ်ကိုကရဏဝဆနံအဲ့တော့ပထမဝိဘတ်ကိုရှိအမှန်ကြီးလေးချက်တာကိုဒုတိယဝိဘတ်ရှိအမှန်ကြီးလေးချက်တာကိုအဲ့နှစ်ခုတတိယတူတယ်လေကရဏဆိုဟုတ်လားဗျကရဏဝဆနံဟုဖွင့်သည်ဟိုစတုဋ္ဌိဝိဘတ်ကိုပေါ့ပြောကြည့်ပါဦးအမရဏဝဆနံဖွင့်သည်ဒါလည်းပစ္စည်းနဲ့တူရလားဗျဟုတ်တူတာတွေကိုအမှန်ချင်းပြမနေနဲ့တတိထားပုံလေးတွေပေါ့ဒီထဲမှာဘုံဝဝဆနာဆိုဒီဘုံဝဝဆနာဘုံကြီးလည်းတလုံးမတင်တာဗျဒီမှာဘုံမအနက်ကိုဟောစီပါပြန်တင်ရောဂျာနဲ့ပစ္စဒဆိုတာတွဲမတင်ပြီးတော့မသိတော့ပြန်ဘူးနောက်ရကြဟုတ်လားဗျဒါမှမဟုတ်တနည်းအားမဖြစ်မနေရေးရမယ့်မှတ်ချက်တွေကိုရေးမယ်ဒီထဲအတိုင်းနေယူရှောင်မေးဘူးအဲ့ဒါစောက်ကြီးတော့ဖြစ်သွားမှာဗျတံပဒါနဝဆနာဟုသုံးဖွင့်သည်အဲ့ဒါဆိုစရုပ်တွေဝိဘတ်ပင်စမီဝိဘတ်ကိုပါဒာနဒါလည်းတူတယ်မနော်ပါဒာနဝဆနာဟုဖွင့်သည်ဟောစောရီလေဟုတ်သားပဲစောနာမပြောသေးတယ်ပြောမှတ်တက်ကဟိုပစ္စည်းသွားကြောင်သွားတာနှိပ်တက်ကဗျနာငယ်လုံးတင်နှိတာကြီးနော်ဟိုဘက်ကကာကြီးနှလုံးဆက်နှိပ်တက်ကအဲ့လိုကနေအပါဒာနဝဆနာတော့မဖွင့်ဘူးတောင်းပြီးတော့ပစ္စည်းဟိုဘက်ကရိုးသိသွားမြင်နှိပ်တက်ကနေတကဝဆနံဟုဖွင့်သည်အဲ့ကောင်အမှန်ကြီးထားဘာလို့လဲဆိုပြောင်းသွားပြီတွေ့လားဗျာပြောင်းသွားတဲ့ကောင်လည်းအမှန်ကြီးလေးတာဘယ်ပြောင်းတော့မပြောင်းတာမတူတော့ဘူးပေါ့စတ္ထိဝိဘတ်ကိုစတ္ထိဝိဘတ်ကိုတာမိဝဆနံဟုတာမိဝဆနံဟုတာမိဝဆနံဟုအဲ့လိုတာမိနဲ့ရေး
သူ့ရဲ့မွေရင်းကတာမီနော်တန်ဤဆိုတာရှိတာဒန္တာဒီတော့ဤကဤအိုက်ကဤပဲဥစ္စာရှိတယ်တဲ့တန်ဥစ္စာဤရှိတယ်တဲ့အမှန်နေခဲ့လို့မပြလိုက်တော့မှသမီလို့ဖြစ်သွားတာအဲကြောင့်မအာကိုအာဒီကပြီးတော့တာမီလို့ဖြစ်သွားတာဗျတာမိဝဆနာဟုဒါမှမလို့အဲ့ဤတွေဟာတမတ်လယ်မှာထီမြဲအားရတ္တမပြုရရှေးရပုတ်ကအာနဲ့အာဤဥမှာအာဖြစ်နေလို့ညရတ္တမပြုအောင်နော်ကျန်တဲ့ဤဥဆိုရတ္တပြုရလို့တာမိဝဆနာဒါအပြိုပြောနေမုံတော့နိရုဒ္ဓိမခက်မနော်နိရုဒ္ဓိမှာကြတော့အမှတာမိဝဆနာနိရုဒ္ဓိပါဆိုတာမိဝဆနာဟူလို့လေဤကိုဣရတပြုပြီးပါချက်တဲ့20မှာတွေ့လာဗျဘယ်နာမှမပေါ်စနဲ့လေမေးလိုက်စမကြီးဖြစ်မှာလို့သူကတပုတ်တဲ့20မှာပြင်ပေးတာဗျအဲတပုတ်တွေကလွယ်လွယ်လေးသိမှဒါသူတို့သိနေတဲ့ရုပ်တဏီဆောင်မှုတတ်ရှိတာနော်တမတ်လယ်မှာထီမြဲအားရတ္တမပြုရအဲဆောင်မှုတော့ရှိတယ်ဖွင့်သည်အာရတ္တမပြုရဆိုတော့ဤနဲ့ဥရတ္တပြုတယ်ဗောဗျလူလာတာရီပုံนี้မှာဤပုဒ္ဒတာရှင်သာရိပုဒ္ဒရာနော်ဒါပေမဲ့တကယ်ပြောတဲ့ခါကျတော့တာရီပုဒ္ဒလို့ပြောတာတာရိပုဒ္ဒလို့ပြောတာတာရိပုဒ္ဒအာမဟုတ်လို့ဤပြုပလိုက်တွေ့လားဗျအာဆိုရင်မပြုနော်သူတို့ပဲလို့ဆိုတော့အဲ့ဒါတွေဝေတေဟိပုဒ္ဒောတဲ့ဟောမှာမတို့တော့သေလက်ခံနေမှာဒီဝရအစာရတဟလားဗျဝေတေဟိပုဒ္ဒောတဲ့ဝေတေဟိမိဖုရားဤသားဖြစ်တော်တယ်တွေ့လားဗျဝေတေဟိတဲ့ရေတော့တွေ့လားအဲ့တော့တွေ့ရတာမနေ့အဲ့ဒါဆယ်မှတ်ပြတကူလေးနဲ့အဲဒီသေလက်ခံတွေကရုပ်တည်းမပေါ့စားဘူးတလုံးနဲ့ဆယ်မှတ်ဖြစ်သွားရင်နားတယ်ဗျစတ္တိဝိဘတ်ကိုတာမိဝဆနံသုံးနေရပါလားဖွင့်သည်တတ္တမိဝိဘတ်ကိုဘုံမဝဆနံဟုဖွင့်သည်ဒီနေရာမှာအဲ့ဒါပဲနော်ဒါဖြင့်ဘုံမဝဆနံဆိုတာဘာပြောချင်တာလဲတတ္တမိဝိဘတ်လို့ပြောချင်ဟုတ်လားဗျအဲ့လိုပြောတာဗျအဲတတ္တမိကိုလည်းဟိုအမှန်ချင်းချက်တာဟုတ်အသုံးလုံးမတူတဲ့ကောင်၄ခုမတွေ့လာမှရောင်စာရိုက်ဖြစ်နေလို့လို့ဗျဖွင့်သည်တဲ့အဲ့ဒါရပါလားအဲ့တတ္တမိဝိဘတ်လို့ဖွင့်တာနော်တတ္တမိဝိဘတ်က2မျိုးရှိတယ်တမိန်နဲ့သူနော်တမိန်နဲ့တော့ပုရဏဒုတိယကာယဆိုတော့တမိန်လားသူလားတမိန်ဖြစ်နိုင်တယ်လေတမိန်ကိုအာရပြုလဲလားဗျကဲဆိုမယ်ဘုမဝဆနာဟူသောတောင်းနာပတ်ဖြင့်ပုရဏဒုတိယကာယဟူသောတောင်းနေတဝဘုံ၌အာယပုတ်ဤတတ္တမိဝိဘတ်တမိန်ဝိဘတ်ဤကာရိယယေဖြစ်ကိုသိစေပါသည်ဝိပတိပရတောင်းနာတဏီဘုမဝဆနာဟူသောတောင်းနာပတ်ဖြင့်ပုရဏဒုတိယကာဟူသောတောင်းနေတဝပုတ်ဤဒုတိယကာယဗျပုရဏဒုတိယကာယဟုသောတောင်းနေတပတ်ပုတ်ဤတတ္တမိဝိဘတ်အဆုံးကျသောပုတ်ဤအဖြစ်ကိုတတ္တမိဝိဘတ်ဆုံးနေတယ်လို့သိစေတယ်ဟုတ်လားဗျသိစေပါသည်ကာရကလင်္ကထတောင်းနာကာရကလင်္ကပရတောင်းနာကာရကပုတ်ကြီးဟုတ်လားဗျသူတို့သုံးတာတော့တနည်းဆိုတာနောက်ကရေးထားတာအများမသုံးတော့ရှေ့လုံးလေးပဲရောက်အောင်လို့ဒီဖွင့်တော့မယ်ဗျယတိတိကထည့်တော့မယ်ဘုမဝဆနာဟူသောတောင်းနာပတ်ဖြင့်ပုရဏဒုတိယကာယဟုသောတောင်းနေတပပုဏ္ဏအာယတထာဤနာဝိပသတိဤကာရိယမဟုတ်ကာရောနာတိနာအာယလေဟုတ်လားဗျနာဝိပသတိဤကာရိယမဟုတ်ဘာထဲတာတော့ယတိတွေကနော်ယတိကရေးတဲ့ဒလေးကိုလုတ်ပါအဲကြမှာသူတို့ရေးထားတာတွေဘလို့ရေးလုတ်တတ်မှာဟိုကဗျာတိတွေကလုံးမလို့သူရှိတဲ့အတိုင်းကြီးပဲလုတ်နေတာဆိုလို့ချင်းနောက်ဟိုကဗျာတိတွေကလည်းပေါ်လာဟာဒါကြီးတမျိုးကြီးပါလားမဖို့တတ်ပါလို့ဖြစ်နေမှာလားဗျအာရပြုတော့၅လုံးရှိတယ်ဂါတော်နာဒီနံနာအစရှိတော့ဧကုဝိပ၅လုံးဆိုတော့နာတသမာတသမိန်တွေ့လားဗျအဲ့ထဲမှာတော့တတ္တမီဆိုတော့ကျန်တဲ့၄လုံးမဟုတ်ဘူးဘောပဲနားရလားတော့နာဝိပသတိဤကာရိယမဟုတ်လောလောလေးနော်အာယတရာဤနာဝိပသတိကာရိယမဟုတ်တတ္တမိဧကိုတမိန်ဝိပဤကာရိယဤအဖြစ်ကိုသိစေပါသည်ဝိပတိပရတောင်းနာတကယ်ကာရိယပါလိုက်ဘာတောင်းနာတော့
ကာရီရလားရုပ်ထွက်လား ရုပ်တွဲ ရုပ်ထွက်မှန်သမျှ ဘဝတာ အဲ့လိုဗျဆရာတို့ရေးတာမရှင်းဘူးပုတ်စစ်ဆရာကမရှင်းဘူးဝိပတိပဋ္ဌာနဲ့ဘောထောက်တို့ရေးပြမယ်ကြည့်ဝိပတိပဋ္ဌာဆိုဝိပတိဖော်ပြတာနော် ဟုတ် အာယတရာဤ အာယတရာယိ တတ္တမိဧကောသမိန်ဝိပတိအဖြစ်ကိုသိစေပါသည် တတမေကိုသမံဖြစ်ကိုသိစေပါသည် ဝိပတိပဋ္ဌာလို့ရေးရင်ဝိပတိမှာသမိန်ဝိပတ်မဆုံးရတွေ့လားဗျာ ဟုတ် ကာရီရလားရုပ်ထွက်ဖြစ်သွားလား ရုပ်တွဲဖြစ်သွားတာ အဲ့ဒါဆိုဘာတောင်းနာတော့ ဘဝတာတောင်းတာ ဟောကာရိယဤကိုလိုင်းတာကွန်းထားပြီးတော့ဘာဝဋ္ဌအဲ့လိုဖြစ်ရင်ဘာဝဋ္ဌဖြစ်သွားတယ်ဗျဝိပတိပဒဖြစ်ရင်တော့တမိန်ဝိပတ်ဤအဖြစ်ကိုသိစေပါသည်ပြီးပြီလားလား ဟုတ် အဲဝိပတိပဒတတ်တတ်ပေါ်အောင်အာယတရာဤ အာယတရာယိ တတ္တမေကိုတမိန်ဝိပတ်ဤ တတမေကိုသမံဝါယိ အဖြစ်ကိုသိစေပါသည် ဖြစ်ကိုသိစေပါသည် ဝိပတိပဒတောင်းဝနနာ ဝိပတိကသမဏနာ အဲ့ဒါကိုဒီလိုတော့ဘာဝဋ္ဌဖြစ်အောင်လုပ်မယ်ရုပ်တမန်သမျှ ဘဝတာ ရုပ်ရတော့မယ်နော် ဟုတ် တမိန်ဝိပတ်ကိုအာယပြုတယ်လို့ဆိုလိုတာဟုတ်လားဗျ ဟုတ် ဘောဇနံသောတောင်းနေတောင်းဝနနာပတ်ဖြင့် ဘောဇနတော်တော်နာပါဖြင့် ပုရဏဒုတိယကာယဟုသောတောင်းနေတပတ်ပုတ်ဤ ဘာသာတိကာယောတနေဓမ္မဘုံဤ ပုတ်၌ပြောတာလေပုတ်၌ ဘုံ၌အာယတရာတိ အာယတရာတိ တတ္တမေသမေအတ္တမေဧကောသမေဝိပတ်ဤ တမေကိုသမံဝါယိ ကာရိယအဖြစ်ကိုသိစေပါသည် အာယတိကိုသိစေပါသည် အဲ့ကောင်ပါလိုက်ပါတော့ဘောရတောင်းနနာသူတို့အဲ့လိုမသုံးတော့ဘူးရှေ့အကာရိယအိတ်ထည့်ပြီးတော့ဝိပတိပရောက်လာသုံးတာဟုတ်လားဗျာ ဟုတ် ပုတ်တွေလုံးနေတာပေါ့လို့ဟောက်ကလည်းဘာမှမဟုတ်ပါဘူးတတ္တမေဝိပတ်အဆုံးရှိတော့ပုတ်ဒီလိုသိစေချင်တာဟုတ်လားဗျာ ဟုတ် ကဲဟုတ်တော့ကြောင်းဗျာဘိုက်ဟာနေတဲ့အချိန်လေးစိနေပါသာဝါစတိုက်ပြတ်သွားတယ်